မြန်မာနိုင်ငံသူနိုင်ငံသားများသဘာဝဘီရဲနေနေလူကျောင်းဖြစ်တဲ့ဘီရဲနေရဲ့အသေးစိတ်ကဏ္ဍတွေရှိသော PPTV အခွင့်အသားများကမြေတောက်ပို့တာလာရပါတယ်။အခုချိန်ကနေစပြီး PPTV မိုးလေဝသခမ်းမင်းချက်အစီအစဉ်ကိုပြန်ဆက်ပြီးတော့မှာဖြစ်ပါတယ်။73တပတ်မိုးလေဝသခမ်းမင်းချက်2023ဩဂုတ်လ16ရက်မှဩဂုတ်လ22ရက်အထိမိုးလေဝသအခြေအနေ။ရခုတပတ်အတွက်လေထာတင်ပြလိုဒီမှာမုတ်တုံခြင်နေ။ မုတ်တုံမှုအခြေအနေနဲ့မိုးလေကလာအတွင်းမိုးကြီးခြင်း၊ရေကြီးရေလျှံခြင်း၊ရေတိုက်စားမြေပြိုခြင်းနဲ့မုတ်တုံလေအပြတ်ခြင်းစတာတွေဖြစ်ပွားနိုင်တဲ့အခြေအနေတွေကိုတင်ပြသွားမှာဖြစ်ပါတယ်။ကာလလတ်5ရက်စာခန့်မှန်းချက်များ ਨੇ ရရှိတလားစာခန့်မှန်းချက်များအပေါ်ဆန်းစစ်လေ့လာကြည့်ရမှာ။မိုးလေကလာဇူလိုင်ဩဂုတ်ရဲ့ဒုတိယလဖြစ်တဲ့ဩဂုတ်လတတိယရက်တဲ့ဘက်မှာအနောက်တောင်မုတ်တုံလေဟာပြန်လည်ကောင်းလာနိုင်ပြီးယခုရက်သက်တဲ့ဘက်ဩဂုတ်16ရက်မှာ ဘောဂ20ရဲ့အတွင်းသခိုင်းတိုင်းအချက်ပိုင်းကချင်းပြင်းနေချင်းပြင်းနေရခိုင်ပြင်းနေ ARi တိုင်းဘကိုးတိုင်းရန်ကုန်တိုင်းနဲ့မွန်ပြင်းတွေတို့မှာ၄ရက်ခန့်မိုးသည်ထန်နိုင်ကြအောင်တွေ့ရှိရပါတယ်။လာမယ့်ရသက်တဲ့ဘက်ဟာမုတ်တုံလေအားပြန်လေကောင်းလာနိုင်ပြီးပြီးခဲ့တဲ့ရသက်တဲ့ဘက်ကရွာသွန်းခဲ့တဲ့မိုးကြောင့် ARi မြစ်အောက်ပိုင်းဖြစ်တဲ့မြဝကျွန်းပေါ်ဒေသတွေမှာမြစ်ရေဟာစိုးရင်ရိမက်ကိုရောက်ရှိလာနိုင်ပါတယ်။ ခြေလမ်းမှုဘေးရနေရကိုအထူးအလေးထားပြင်ဆင်နေထိုင်ရမယ့်ကာလဖြစ်ကြောင်းအသိပေးအပ်ပါရစေ။အထူးသဖြင့် AR တိုင်းစိတ်သာကြန့်ခင်ခင်းဒရဇလုံငတိုင်းချောင်းဗန်းတနော်နဲ့ကရင်ပြည်နယ်မှာရှိတဲ့မြို့နယ်တွေအနေနဲ့ရေကြီးမှုဘေးရနေရကိုသတိပြုနိုင်မှယင်အသိပေးအပ်ပါရစေ။ဩဂုတ်လ16ရက်နေ့အတွက်ခံမှန်းချက်အနောက်တောင်ဘက်ဒုံလီဟာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာအာဟာအသင့်တင့်မှအကောင်းလာနိုင်ပါတဲ့မိုးအခြေအနေမှာ စခိုင်းပြင်းတချင်းပြင်းနှဲရှမ်းပြင်းနှဲချင်းပြင်းနှဲရခိုင်ပြင်းနှဲပငိုးတိုင်းဧရာဝတီတိုင်းရန်ကုန်တိုင်းကရင်ပြင်းနှဲမွန်ပြင်းနှဲနဲ့တနေတာရီတိုင်းတို့မှာနေရာဆစ်ဆိတ်မှနေရာအနှံ့အပြားနဲ့စံဒေတာများမှာတော့နေရာကျဲကျဲမှနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ကရင်ပြင်းနှဲနဲ့မွန်ပြင်းနှဲတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်တန်လွင်မြေကြီးများမြင့်တက်လာနိုင်ပြီးအနှံ့မိုင်းဒေတာများတွင်ရေဝင်လာနိုင်ပါတယ်မြမပင်နယ်ပြင်းမှာ အနောက်တောင်လေးဟာတနါရီလ19မိုင်မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းထင်းတဲ့မှနှိုင်းကြီးနိုင်ပါတယ်။ဩဂုတ်လ18ရက်နေ့အတွက်ခံမန့်ချက်အနောက်တောင်မြောက်တောင်လေးဟာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပင်တို့မှာအားကောင်းလာနိုင်ပါတယ်။မိုးအခြေအနေမှာသကိုင်းတိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ပဲခူးတိုင်း၊အေရဝတီတိုင်း၊ရန်ကုန်တိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရအနှံ့အပြား၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရစိစိမ့်နေတယ်။ ကျန်ဒေတာများမှာတော့နေရာကျဲကျဲမှနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။ကရင်ပြည်နယ်၊မွန်ပြည်နယ်၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။တန်လျွေမြေကြီးများမြင့်တက်လာနိုင်ပြီးအနှိမ်မိုင်းဒေတာများတွင်ရေဝင်ရောက်နိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လေဟာတနါယီလရင်35မိုင်မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းတင့်တဲ့မှာလှိုင်းကြီးနိုင်ပါတယ်။ဩဂုတ်လ16ရက်တို့ခံမှန်းချက် အနောက ja, ်က e ြ die, die, e ေ right ာမုတ်တုံလေးဟာဘင်္ဂလားပင်လယ်အော်ရင်အကားောင်းနိုင်ပြီးကပလီပင်လယ်ပြင်မှာအားအသင့်အင့်ရှိပါမယ်။မိုးအချိန်ဒီမှာရခိုင်ပြည်နယ်၊ပဲခူးတိုင်း၊အေရီတိုင်း၊ရန်ကုန်တိုင်းနဲ့တင်ငင်ပြည်နယ်တို့မှာနေရာအနှံ့အပြား၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာဆိတ်ဆိတ်နဲ့ကြံဒေသများမှာတော့နေရာကျဲကျဲမှနေရာကွာကြားမိုးထချုံရွာနိုင်ပါတယ်။ ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရွက်ွက်၍မိုးကြီးနိုင်ပါတယ်။မြမပင်နယ်ပြည်မှာအနောက်တောင်လေဟာတနါယီလရဲ့25မိုင်မှမိုင်30အထိတိုက်ခတ်နိုင်ပြီးလိုင်းတင်တင်မှလှိုင်းကြီးနိုင်ပါတယ်။ဘောကုံးလာဆက်ကူရည်နေတို့ခမှန်းချက်အနောက်တောင်မုတ်တုံလေဟာဒင်းလာပင်လေအော်မှာအားကောင်းနိုင်ပြီးကတ္တလီပင်လေပြည်မှာအားအသင့်အင့်ရှိနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်၊ပဲခူးတိုင်း၊အေရီတိုင်း၊ရန်ကုန်တိုင်း၊ကယင်ပြည်နယ်၊ချင်းပြည်နယ် စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာစိစိရှမ်းပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကျကျနဲ့ကြံဒေသများမှာတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လေပြည်မှာအနောက်တောင်လေဟာတနါယီလရင်25မိုင်မှ -10 အထိတိုက်ခတ်နိုင်ပြီးလိုင်းတင်တင်ရှိနိုင်ပါတယ်။ဩဂုတ်လ20ရက်နေ့အတွက်ခမန်းချက်အနောက်တောင်မုတ်တုံလေဟာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာအားအသင့်တင်ရှိနိုင်ပါတယ်။မိုးအခြေအနေမှာ ရခိုင်ပြည်နယ်၊ပဲခူးတိုင်း၊အ ia ရီတိုင်း၊ရန်ကုန်တိုင်း၊ကရင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာစိစိ၊ရှမ်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့ကျန်သေးတဲ့မြအမာတော့နေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။မြမပင်လေပြည်မှာအနောက်တောင်လေဟာတနါယီလရင်100မိုင်မှ105မိုင်マイနေစီအထိတိုက်ခတ်နိုင်ပြီးလှိုင်းထင့်တင့်ရှိနိုင်ပါတယ်။ဩဂုတ်လ21ရက်နေ့တော့ခမန်းချက် အနောက်တောင်တောင်လီဟာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာအားအသင့်အင့်ရှိနိုင်ပါတယ်။မိုးချေနေမှာရခိုင်ပြည်နယ်၊ပဲခူးတိုင်း၊ဧရာဝတီတိုင်း၊ရန်ကုန်တိုင်း၊ကရင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျကျနေ၊ကြံဒေသများမှာတော့နေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လီဟာတနါယီလ10မိုင်မှ19မိုင်- 20အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အင့်ရှိနိုင်ပါတယ်။ သောကောလာ၂၂နှစ်နေအတွက်ခမန်းချက်အနောက်တောင်မုတ်တုံလီဟာဘင်္ဂလားပင်လယ်ော်နဲ့ကပလီပင်လယ်ပြင်တို့မှာအာအသင့်တင်မှအားအနေငယ်တာရှိနိုင်ပါတယ်။မိုးချီနေမှာရခိုင်ပြည်နယ်ပဲခူးတိုင်းဧရာဝတီတိုင်းရန်ကုန်တိုင်းကရင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျကျနေ။စံဒေတမြားမှာတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လီဟာ တနာ yı လေစေမိုင်မှ95မိုင်မှ20အထိတိုက်ခတ်နိုင်ပြီးလိုင်းအင်းထဲငေမှအထင်အရင်ရှိနိုင်ပါသည်